ချင်းကြရရောရည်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 ငူရငူချင်းရဲ့သူ့ဘာပဲလေးမဖြစ်လို့လေဘာမှအူချွေရွေးအဲဘာဘာဘောနဲ့အေးလက်ကတချင်းကိုခေးအင်းဆန်ဝရမ်ဆန်ပါဘူးလေဒါပေမဲ့ဘာဘာဖို့တော့အေးတောင်ရုံးနဲ့ဆက်ပြတ်ပြီးမပေါ်ဘူးပဲ ချစ်စရာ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 ဆိုတာဘဘောနဲ့ဘာတော်လဲရင်ဘယ်သူလဲရင်ဘဘောဆွေကိုအော်ချစ်စရာဆိုတာအချိန်ကနာမည်ကြီးအညစ်မင်းသမီးကြီးပေါ့နောက်တော့အခုမင်းတို့အသက်ဆွေးနေရတဲ့အကယ်တမီနှစ်သက်ကွန်းချစ်ရှင်မင်းသမီးချစ်ကလေးရပေါ့ကွာဟုတ်လားဘဘောရဲ့ဘဘောနဲ့အညစ်မှာဆို လုံးလိုက်တဲ့ကြွယ်ပဲပေါ့လုံးလိုက်တဲ့ကြွယ်ပဲဘဘာရှင်ကိုတိတ်ချပါတော့ကွာရှင်နေတဲ့ကောင်မင်းချစ်ခဲ့တာလေချစ်ကလေးရောက်ပဲပေါ့အနုမာနဒါအနုမာနဒါကလေးတို့နားလည်းမဟုတ်ပါဘူးလေကဲကဲညီတို့ရင်းနေချင်းတွေ เดี๋ยวเด็กเอาโอเคป่ะแกบาบาก็ติดอากุบเนี่ยนะบาบาก็อึ้งงาเสร็จด้วยวินุภีคลีด้วยอืมอะยังก็เลยติดพี่แล้วไม่ตัดฉินออกนี่ก็อยากคงอยากบ่จินเลยกล้วยบาบาจะไม่ตอกฉินได้อยู่เนเน่บาบาตอกตอกไม่ย่าล่ะไม่จินเลยบ่กว่าบาบาอยู่กันนี่เลย มาเตะบุลุเสียวงก็ပြောတာပဲแกว่าบ่บ่เอ๋บ่บ่เนี่ยฉิกกะเลียจองเปาะๆบ่ล่ะหิงโหตะมี้โหลตะมี้โหลตะชิ้นนี่จิญญะนี่บ่บีบ่บ่เอ๋เนาะเนาะบ่บ่เปาะๆบ่เนาะอ๋ออ๋ออ๋อเอ๋ๆฉิกกะเลียฉิกกะเลียตู่อะช่องบ่เปาะหิงบ่บ่สิอยู่เนี่ยมีเมบัวกูซะโลมาขึ้นเว้ยคลีอยู่เนี่ย ลงเงินเนี่ยอันนี้ต้องเสียอยู่แล้วก็บ่คลีด้วยชิกกุกุโจขะมะเสียมา มิ้นจี้หยังบ่ลุ้มมะแลเปียวซั่นก๋วยจนจี้หยังซื้อบ่จี้ลุ้มมะเสียมาละก้าเสียมาดีกองเอี้ยงเหมียวหนองมะกั่นเลยเก้ดาผิดมิ้นกะก็ยาซะโมฮิจี้หยังบ่ลุ้มมะแลเปียวซั่นเฮ้จี้จนจี้ยุ้ยชินมิ้นน่ะลุ้มมาเสียมาเฮ้ๆๆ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 ๆ
ကျမကြီးလုံးမနေနဲ့ကြီးရဲ့အတိမနေပါဘူးဟာမနေ့ပြန်တဲ့ဘက်ကယောက်ျားနောက်လိုက်ပြင်မဲ့ခဲကြီးပါဟင်းဟင်းမိုးဟင်းနော်နေနော်မိုးဟင်းနော်ကဲကဲတိတ်ကြပါကွယ်ဒါနဲ့မောင်ရွှေဦးကရောကွယ်ကျွန်တော်ကြီးလာရင်ကျွန်တော်ကလူရွှေတော်လုံးမယ်ဆရာမကြီးမင်းကဘာဖြစ်လို့လူရွှေတော်လုံးချင်တာလဲကွယ်ကဲထူးထူးဆန်းဆန်းပြောစမ်းပါဦးကွယ်ဟိုကျွန်တော်ကြောင့်လူတွေကိုပြောင်းရှင်းအောင်လုပ်ချင်တဲ့ဆရာမကျွန်တော်ကြောင့်ပဲလူတွေရီရမောတာကိုပဲကျွန်တော်ကမြင်နေတာခမညာဟာနာနောကရည်စွင်ပြုံးစရာသူ့ဝန်တာရင်းနေသေးမှမရှင်တာအငူမိုးရွာ
ကျော်ရုပ်ရှင်မင်းသားတရုတ်ဆောင်ဒါရိုက်တာတွန်တင်းသိမ့်တန်နဲ့ပြည်သူ့အချစ်တော်အစိုးရချစ်စပယ်တို့ရဲ့ထူးခြားပြောင်မြောက်တဲ့အမှုပညာစွဲစုံရက်ကကိုနားတော်တာဆင်ရမယ်ဂီတစာဆိုမောင်ကျင်းမုံရဲ့အထူးသီးသန့်လက်ရာဖြစ်တဲ့ကျွန်တော်နာမည်မောင်ရွှေရုပ်အတိပြတ်ဆက်မှာပါဝင်တရုတ်ဆောင်အားဖြင့်ထားတဲ့အမှုပညာရှင်များကတော့နိုင်ငံကျော်လူရှင်တော်ကြီးဥစပယ်ရှင်ဒေါ်သက်ဝေဓနုပြညွန့်ညွန့်ရွှေမိုးမိုးစံနဲ့ပန္တရာခင်တန်းလင်းတို့ဖြစ်ကြပြီးစန္ဒယငွေစိုးနဲ့ရွာစားကျော်စိတ်မြင့်ໄຂတို့ရဲ့ရတ္တဂီတများနဲ့ချေမှုန့်ထားပါကြောင်းချစ်တော်တရှင်ပေါင်းတို့ခင်ဗျာဟာတနောကရည်ရှင်ပြုံးစရာသူ့ဝန်တာရင်းနေတဲ့မောင်ရှင်သာငိုမိုးရွာအများတွေပြည့်စက်စီတစ်ခွဲဖော်ကပြောအောင်ဖြေပြောရှာမောင်ရွှေရွသူ့အမိကျော်လာဖို့ဖို့ဖို့ရောအကြိုက်သူတောင်းပါခါးစရာရည်စရာအများပြောစရာပြုံးတွေဝေလာသူနာမည်ဟာမောင်ရွှေရုသုံးမတကြာတကြာခွဲမေမေဟဲကားကြောင်းဆင်းလာပြီလားဟုတ်တယ်မေဘာလဲစားလာပြီမဟုတ်လားဟိုအမေအကျော်ပိုင်းနဲ့ကလေတားကြိုက်တတ်တယ်ပဲ့ကကျော်တစ်ခုယူပြီးမနေ့ကကြမ်းတဲ့ထမင်းလေးနဲ့စားပါတော့တာမေဟဲအလိုတော်ဒါကဘယ်လိုဖြစ်လာရတာလဲစပ်ဖြဲပြဲနဲ့မျက်နှာကမချိုးမချင်းသားတို့အတန်းကိုပြောင်းလာတယ်ဆီယာမအစ်တစ်တယောက်ကသားတို့ကိုမေးတယ်အမေရဲ့ဟေးဘယ်လိုမေးလဲမင်းတို့ကြည်လာရင်ဘာလို့ကြမလဲတဲ့အေးဟိုဆီယာဝင်လုံးမဲ့သူတို့စစ်ဖို့လုံးမဲ့သူတို့စုံနေတာပဲဗျာဖြေလိုက်ကြတာဟာဒီတော့ငါသားကဘယ်လိုဖြေလိုက်သလိုအမေသဘောကျတဲ့အင်ဂျင်နီယာကြီးလုံးမဲ့လို့ဖြေလိုက်ရောလားကွဲ့ဟာသားကလေလူရှင်တော်ကြီးလုံးမဲ့လို့ဖြေလိုက်တာပေါ့ဗျာအမေရဘယ်လိုဘယ်လိုဖြေလိုက်တယ်လူမိုက်ဟိုလူတွေကိုပြောင်းရွှင်အောင်လုပ်တဲ့လူရွှင်တော်ကြီးလုပ်မယ်လို့ဖြေလိုက်တာပေါ့အမေကအမေကလည်းဗျာကဲလူမိုက်ပြောအောင်ရဲ့ဒီပါစပြောအောင်ဟင်အမေဝင်ဖြစ်မဲ့လူမိုက်လူပြည့်လုပ်မယ်ပေါ့လေဟုတ်လားဟင်နင့်ကငါဒီလိုပြင်းပြင်းပန်းပန်းအကျော်ရောက်ပြီးကြောက်ထားတာလူပြည့်လုပ်ဖို့မဟုတ်ဘူးဟဲ့သိလားဟင်ကဲဟင်เจ้ามันเนี่ยตั้วตั้วกูจ้องถั่วเมฮึอซาจิจโนอภิอ่ะบ้าสัตว์กะเรกะลุชวนอซูเปียไตซาซะไม่เปียวนะงากูเนี่ยอภิลุชวนอเลิกอจุยกองลุบ้าสัตว์กะเรมาบ้าจองกะซายิงจูจูรามอไม่ชุบไม่ละเล่นจาเตยกะยาดาမင်းအဖေမျက်နှာတောင်မင်းမမြင်မှုမလားယင်အခုလေအဖေသားကအဖေလို့လာပြန်ပြီဟဲ့လားငါလို့မုံဆိုးမကြီးကိုငွေကျေးဇူးစမလို့ပေါ့လေဟုတ်လားလူမိုက်ရဲ့အမေလူမိုက်ရဲ့你家的女叔叔把你我的那几样呢你把这家的你们我们这家的嘛你现在我们都得是我的话啊没个哟我从来没地步过我讲的你的天女叔叔家的可那真变成我的家嗯那是个在我们弄你的时候啊没了地哟你我累的话你又过哎哎你娘个说我的背我没能的娘不过还
သူငယ်ဒီဆက်ကားထဲမှာကနေတဲ့မောင်ရွှေရုပ်ဆိုတဲ့သူငယ်စီအထုံးကိုလိုက်ပို့ပေးပါလားကွယ်ဟင်တော်ကြီးနဲ့ဘာတော်သလဲခင်ဗျအဲ့ဒါအထုံးအသားကွယ်လိုက်ပို့ပေးပါမောင်ရွှေရေနော်ဒီလိုလုပ်ပါလားတော်ရေအေးခုဆက်ကားဘွဲကစနေပြီခင်ဗျအေးသူ့ကန်းနောင်ထွက်နေပြီဟုတ်လားယောဂျုံနဲ့ခဏဝင်ကြည့်ပါဦးလားကောင်းလေကောင်းလေမလာချင်းပေးတော့မှဇက်ယုံတော့ပေးပေါက်ကဝင်တွေ့တာပေါ့အေးလာတော်ကြီးလားအေးဟောရှေ့ဆုံးခုံကဧည့်သည်တော်တွေအတွက်အထူးချမ်းသာတာခင်ဗျအဲ့ဒီမှာထိုင်ကြည့်ပေါ့ကောင်းပြီကောင်းပြီဟောမှာအတော်ကြီးတာကိုရှိရို့လေသိကြီးရလားခင်ဗျဟင်ကောင်းရင်ဘာရမမှာကစားနေတာငါသားရွှေရို့မဟုတ်လားဖယားဖယားဟုတ်တယ်လေအဲ့အတော်သားပေါ့ဘာမှမဟုတ်ပါနဲ့အောက်မှာပိုက်ခမ်းထားပါတယ်အတော်ရဲ့ဖယားဖယားဖယားကောင်းရင်ဘာကြောင့်မှကစားပြီอีซียาลงยาดล่ะตาเยมิมิอภิเลกูโลเวกะซายังโอ้เล่นจ่ารอดาบาเวกวยฮ้อตาเลคงกูเนบิพะยาพะยาเฮ้ตาเลจ่าตัวบิตาเลตู้อภิโลจ่าตัวบิอมัยจ่าตัวบิมูไลดาเฮ้อมัยเลพี่ก็มาดิฮ้ออดอยดอยเอ๊ะขอรู้เลยไม่อยากรู้โดกะว่ะเว้ยดาดาไม่อเมโหล่หมองเสยหุบป่ะเด้อเด้ยหุบป่ะเด้อดาจุ๊อเมบ่าเบลุผิดตาเด้อเด้ยอเมอเมเบลุผิดตาเลยลุกจักบ่อูเหมี่ยเอ้ยเด้ยขะเหมียวโต้จินลุสุบีดวงก็ไล่ลาดาเด้ยเด้ยอ๋อๆขะเหมียวอเมมั่นตี้ลุจนเราแลยုံแน่ตื่นบีชื่อซ้องคงก็จี้ค้านท่าดาหุล่ะขะเหมียวก้องเงินบ้าดั้มหมอก็หาตะลุบีเล่นจาหาส่งในอคันเลยยောက်ยออมลีสุบีกูหลุผิดตัวดาเวอ๋อจุ๊จุ๊มิมิญาญะล่ะเปียจี้ลงจาบ่อูเหมียหมองหูหมองชูหมองมิอเมลีอะแตไม่ชื่อหรอกเปียจนอมิอะแตไม่ชื่อหรอกวะล่ะหึဟုတ်เดลูกจี้สุรอเมเท่ลั่นพี่รอ nlm ทวนยัดตัวดาผิดมาบ่กัวเมอเมซ้องมิอเมซ้องมิฮะล่ะอเมကိုရွှေရုပ်အမေခင်ဗျားတချင်းဆိုဖို့အလှက်ရောက်နေပြီဗျအေးကျွန်တော်ပိတ်တာရှင်မတချင်းထွက်ဆိုအောင်မယ်ဟလားအမေကောင်းစရာပဲမောင်ရှိရောအမေအဲ့ဒါမှဒုက္ခမိမို့တချင်းထွက်ဆိုခိုင်းရမှာကလည်းပဲအိုးဆိုမယ်ဗျဆိုမယ်ကျုပ်ထွက်ဆိုမယ်ဗျာဖြစ်ပါမလားဗျာဟုတ်တယ်ကျုပ်တာဝန်ကျုပ်ကြောင်ထမ်းရမယ်ဗျဒါမှအမှုပညာသမားပြည်တော့ကျုပ်ဆုံးမယ်ဗျာဆုံးမယ်ဆုံးမယ်ရေယောရေယောပါရေယောရေရွှင်ဘွေရပြောသူကျွန်တော်ပါတကယ်ဝါသနာအိုးမျိုးရိုးစင်လာအမေကိုဝမလက်သေးမလို့ပါကျော်ကနေမြင်တာကျွန်တော်ကိုရလာအမေဝမနာရှာကျွန်တော်အမေတွေ့ရင်မေကြည့်စမ်းပါရေရှင်ဘွေရပြောသူကျွန်တော်ဟာတကယ်ဝါသနာဦးမျိုးရိုးစင်လာအမေကိုဝမเต็มรู้ว่าอภิเษกอย่าเปียวชูกันเนี่ยนะจนมวยกาลาอมีวมนาชาจนอมีจนอมีท้องการเนี่ยบาเซชื่ออู้เก๋ถั่วดาเก๋สู่บาละกวยโอ้พี่มาพี่อ่ะเลยบะบะชวยโยเยอ๋อดาเนี่ยฉิดตะเลียสู่ดาก็ก็หิงบะบะเอ้ยเอ้ยโยมา
爸爸爷，是明明明明这个人呢，从下这个书包上拿的，这不拿的路怪的路。爹爹家家几点钟？哈，你这边忙了呀？够收了钱，两点半。哎，啊，咱们现在安徽伢的干部，好，啊，够留咱的大的马车。哎，好比好比，嘿，湖南家的喜欢那木那里哇？啊，漂亮么样了哇？从这边谁家当木呢？嘿，从那个未来木来眼看来，来不会死哇？妈的呀的，找个你找个那毛龙毛病。哦，三年就摘的罗山，三年的罗山奶奶，山奶奶，要变是要吃的呢。给，克雷里，来给我奶奶地吧，来给我奶奶地吧。好，嫂子话得他的呀，这边工哈，啊，得是的，谁别人都是话别的，没好伢子别拉面出来不？哈哈哈，可明儿我们家给阿龙面哦。给，克雷里，来给我奶奶地来上过。好比好比好比，哎，你没做面该开心，好了，千万别这样萝卜，啊，再这样那么萝卜不变，就怕黑妈我拿到那个伢拉的，我忽悠奶奶，没那个毛屋内跑啥子的，谁让你爸的呀？好的嘛，局长，好的嘛，局长，那来的面啦？哎，好比，那面面好包不变，这让我东家的东家。哦，这个啊，这个没呀，骨头丢在你那，留着还变哦。就对，男子也一百刀呢。哎，你是杨伟人，嫂嫂个这边帮我磨皮的，今年刚我这个三遍嘛变。给，今天那个来的那口第二家伙。嗯，你来是要几个的？他哪个嘛呢？雷娜罗，雷娜没皮嘛。哎，还皮皮哩！我都那录音录音，我把我冷杀我下下搞么啦呗？都这样那个嘞，帮我们英语播播呢，这边我来看西西，又加入了吉他弹的麦贝呢。哎哩，他们的那个啥个一级玩的哩？嗯。给，就那喽，你来玩比玩比怎么样？你老婆给我上哪喽？你这边玩啊，没皮多的，别人讲我今天了就那路，别路没样了吧？我看不见。给大家，嘿嘿，出来出来，多加三块，多加三块，你来玩大米瓜，米肉啊嘞。那个卤鸭呗。卤鸭那得瓜，一大那么高了，叫开的有没有？你妈看见的吗？啊，叫那么是鸭吃的，右边是鸭吃的。好给是鸭肉。哦，是鸭吃吧，卤素的。哦，好给是。哦，今朝谁呢？嘟嘟，特别看人，老老表这些，今朝他亲来刚刚出来的，干来干了的，刘先生来了点把这边。哈，就等我着看着，哪一哪一边呗呢？年来的不爱比多喽，刚么乖，谁用么要，瞧么看呀无所谓。哈哈，谁呀去不？这也刚刚的皮的呀。哪里查的？今朝他爸爸把这边。特别刚这要皮呀把劲，来看嘛些，喏喏，今朝来看嘛边。看呀，姐啊，这个都快养的不没变。哎，哎，你地地老老变？哦，好老地老的老你妈的那些，他看来就那那些变子了，喏，那些喏。哎，老爷，他就是呀，不那么变过哎。哦，就那那么学有吧些？哎。叫我老家有你老那么改不变咯？对吧嘞，姐，对吧嘞？今朝我来帮几忙，哎，接受辛苦，少干了点，这边没空保护些。哎，高米高，给，哎，你看嘛，怎么样的？好吧 ，OK。哎，那边嘛，就看那个，就看嘛，比外龙啊，没文雅不咯？那咯，就个把门的西面那边。谁下吧，谁啊？谁下吧？谁干洗洗呢？今朝你吧没？哎，高米高米，给哟。我那菜有多变，烤出来那肉多味的，好啦。OK。怎么样嘞？眼里咱们啥地方啦？啊。好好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 
ောရီဆေးဘွားကိုစီးလိုက်တဲ့ခါမှာဟလာအရာရာကိုထိုးပေါက်မြင်နိုင်တဲ့ဒိဗ္ဗဆက်ကူညံကိုရပါတယ်ခင်ဗျာအမယုံမရှိကြပါနဲ့ဗျာတကယ်ပြောတာပါဗျာကဲအဲ့ဒီတော့ကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်အောင်ဟလာကဲပရိသတ်တဲ့ကတတိရှိတဲ့လူတယောက်ထွက်ခဲ့ပါခင်ဗျာကျွန်တော်လက်တွေ့စမ်းသပ်ပြန်ပါအာမမကြောက်စရာမရှိပါဘူးလာပါဗျာဟိုရဲရဲလာပါကျွန်တော်လုံးမရုပ်အာဟာဟုတ်ပြီဟုတ်ပြီအခုလို့ကူညီတာကျေးဇူးတင်ပါတယ်ဗျာကဲဟောဒီဆေးဝါကိုခမ ्या ကိုစီးပေးလိုက်ဟလာခမ ्या ဟာကျုပ်ရဲ့ဟောဒီတစ်တာထဲမှာဘာတွေရှိတယ်ဆိုတာကိုခမ ्या ပြောနေရဟလာခမ ्या အားလုံးကိုထုံလွှဲမြင်ရမယ်ဗျာကဲကြီးကျင်ညာရဲ့ခလေးတွေလက်ခုပ်တီးွားကြီးတာဟုတ်ပြီဟုတ်ပြီအဲဟုတ်ပြီဟုတ်ဟုတ်ဟုတ်အဲကဲငါဆရာအမိတ်ရောပြန်ဆရာချစ်အမိတ်သာသနာဆောင်နတ်ကြီးများဒေဝီကိုပါပောက်ဆရာအကျော်မောင်များရဲ့တပည့်သားအရင်ဖြစ်တဲ့ငါဆရာအမိတ်မြင်စမ်းမြင်စမ်းမြင်စမ်းဟုတ်ပြီဟုတ်ပြီဟုတ်ပြီမြင်စမ်းတိတ်တိတ်ချာချာကြည့်နော်တိတ်တိတ်ချာချာကြည့်ဟုတ်ပြီကဲပြောသားမှာဗျာခမားရှိတဲ့တဲ့ကကျွန်းတစ်တာထဲမှာဘာတွေရှိသလဲဆိုတာပြောသားမှာရဲရဲတိတ်တိတ်ချာကြည့်ပြောနော်အမှန်တိုင်းပြောအရှိအရှိတိုင်းပြောကဲအားလုံးကိုပြောပြရစမ်းဗျာဟုတ်ဟုတ်ကဲ့ဟာတစ်တာထဲမှာသပွဲတဲ့နိုင်တလုံးအဲဖဲဒုက္ခတထုတ်နောက်ပြီးအယိုးကောင်းကွန်တစ်ခုနဲ့အဝတ်နဲ့အစတစ်ခုပါဆရာဟုတ်ကဲဒီမှာခင်ဗျားတို့အားလုံးကြားရတယ်နော်ကဲအားလုံးကြားလာတဲ့အတိုင်းဟုတ်မဟုတ်ကိုမြင်အောင်သူပြောတာတွေကိုဟုတ်မဟုတ်ဖွင့်ကြည့်အောင်နော်ကဲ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 ကလေးတွေလုံးလိုက်ပါအောင်ကလက်ကုတ်လက်ကုတ်အဲဟုတ်ပြီကဲဟောဒီမှာကြည့်ကြပါဗျာဟဲဟုတ်တယ်တော့ဟုတ်တယ်ဟုတ်အမလေးဆရာရဲ့အိမ်ပြန်ရောက်မှပဲစိတ်အေးရတော့တယ်အလန်ရှူးဝင်လို့ရတာခေါင်းတော့ခက်ချင်းနေမဲ့ဆရာကြီးဟောအေးဗျာကျုပ်ကောင်းနေနဲ့ကြိုက်လာသလိုပဲဗျာတမျိုးကြီးပဲညှီးစီစီနဲ့ရှားကျင်သလိုလိုကြီးဗျာဟောတမင်းသူဖြစ်မှမသိပါဘူးကျွန်တော်ဇက်ကြောနှိပ်ပြီးမလားနောက်ဆရာနော်အာနေပါလေနေပါလေဟောရပါတယ်ဗျာရပါတယ်ဒါတော့မဟုတ်ပါဘူးကဲတမျိုးတလုံးသွားတဲကြီးဗျာဟုတ်ကဲ့ဆရာဟုတ်ကဲ့နာဆရာကလည်းသိအာနာရတာဟိုးဗျာဒါကိစ္စမရှိပါဘူးဗျာရပါတယ်ရပါတယ်မလေရောပြန်ကြီးဆရာချစ်တဲ့ဟေးဝေဝေဝေအောင်ငဲလဲမရှောင်ပါကြိုက်ရမွေကိုယူခဲ့ကြစမ်းပါဗျတခုတော့ရှိသည်ဗျာအဲအဲတခုတော့ရှိသည်ဗျာအစွယ်လေးတော့ဖြင်းချိုးထားပါဗျာအစိတ်ကလေးပါလိမ့်မယ်ထုတ်ထားပါဗျာဒီကောင်ကြိုက်ထားတော့အစိတ်မနိုင်ပါနဲ့ဟောဒီရောဆရာကျွန်တော်ရဲ့ဆရာအရင်မှာโอ้เสียเสียซานีบลาเสียเสียโอ้เสียพยานี่เหรอจริงๆมามาโอ้หุบไปกูเรเล่ปูลงอ่ะตั๋วตั๋วเปียจุ่มน้ํามะลาเนตั๋วซะมาเปียอ๋อไม่หุบตาเว้ยเสียเยเสียตะเว้ยเหมี่ยวแท้ชื่อเล่าซาจุ่มปิ๊ดสุยามาบ่เปียโอ้จีซาช่วยเล่ช่วยลูกว่ะล่ะไม่ผิดป่าวดิช่วยง่มตั๋วลงผิดปูเปียအင်းကြီးတွေချုပ်ပြမှာပဲလာလာလာခင်ဗျာခင်ဗျာတက်ခဲ့ပါလားဗျာချုပ်ခန်းနဲ့ငွေရောက်လို့ချုပ်ပြောထားတာနဲ့သွားဩခုထွက်သွားဗျာဒီမှာဆရာဆရာစိတ်ဆိုးနေတယ်ချုပ်ခန်းမှာဗျာဒီလောက်ပြားနေတာပြစ်ထားလို့ပဲဖြစ်ပါမယ်ဗျာကဲလာပါဆရာအင်းကြီးလေးရောဩဒီမှာချုပ်ချုပ်ပြမယ်လာပါခင်ဗျာလာပါဟုတ်ဗျာချုပ်ပါအေးမချုပ်ဟင်ခင်ခင်ခင်ဗျာဆဆရာဆရာโอ้ขมขมยาขมยาโอ้ฮะฮะโอเคโอเคขมยาโอ้อารมณ์ติดในตะโลจิจุจุหาอยากจะไม่ถูกวุเปียอยากจะไม่ถูกวุอยากจะเลี้ยงสร้างนี่แหละမင်းမာဗျာဟုတ်လားဩဆရာ
เสียชิกกูจนเอ๊ะจนเสียชิกกูดิโอ้ต้องโอ้บ่เสียชิกเลยบ่กูมาเสียชิกลงดิเนี่ยต้องมาแล้วไม่นี่เนี่ยจ้าวลงจมหมู่ด้วยยกช้าเลโลอีๆลูกไก่ชาป่วยซ้าตอกเนี่ยเนี่ยจ้าวบัวอำมันงูขะเมียตีตัวพี่ดิโซขะเมียจ้าวเนี่ยเนี่ยก็ไม่อยู่ไหนหรอกด่าเว้ยเปียอ๋อเปียเปียๆบลูบลูพาทุกข์ก่อนเปียเสียเสียชิเอโอมัจฉิหึบาเสียชิดิมัจฉิดิลงนี่ล่ะแล้วชิเอเปียขะเหมียถั่วไม่ซ้อได้อยู่ล่ะเหอ๋อจนถั่วตั้วขึ้นมาได้ขะเหมียอะแต่แม้จนเบยตั้วมาแล้วไม่ดีอยู่พี่รอพยานี่แหละจนเจซุရှင်เอเสียเสียมัจฉิกูอะคูรู้ปิ่มทาได้แล้วลูกอ่ะอืมดีแม้โกชวยโอရှင်ฮะเลยเปียเปียจုတ်ตองยางคงเปียทุกข์อ่ะแค่เดชินเอ้หอบบ่าวเปียแกบ่าวเปียแค่มีบานเนาะขะเหมียบ่ว่ามันกูตีดาจุ๊กจอกแท้เปียอะพี่รอดีโหลเว้ยตะตะลงนี้นี่โหลเว้ยผิดป่ะมะเนี่ยเปียไอ้รอโหจุ๊กกูเว้ยเสร็จพี่รอตะเป็ดเดียวพี่ม้วยซะบ่าล่ะเสียชิเอเนาะอ๋อกูมาเสียชิลงเลยบานเนาะกูรอเฮ้ยเอ้จุ๊กนามเอ้จิมะนามเอ้มะเอ้ชิปซ่าโอ้จุ๊กอ่ะงงๆเด้อ่ะอะเฟ่เนี่ยจี้ปิ่นลาแกย่ะล่ะจุ๊กเพมวยลําแม่แน่เสียโหตูรู้ပြောให้เนาะဗျာจุ๊กเซลင်းนี่ตะมี้อยวยมามวยลําแม่ปะยင်းเนี่ยเว้ยจุ๊กเพโป้ถี่ปี้ซุ้งแก่เด้อ๋อพี่มาพี่อ่ะเลยอ่ะเม้งคลีเตี่ยวโลโยโย่ตาตาลูกไก่ซ้าตอกนี่เองขะเหมียรู้คิดกะใต้อันนี่อะย่าล่ะเว้ยဗျာဟုတ်တယ်ဟုတ်တယ်เออだจ่องแลจุ๊กเพเสียย่าแก่เด้ปัญญาอมวยเนี่ยอะกุโลบัวเปียงปี้จุ๊กวนจุ๊กจ้องหนีแก่ล่ะเว้ยโอ้อำมันก็တော့มวยไม่เปล่าเนี่ยจุกก็ม่่อดองกันเยอะหูเปียแกชิมล่ะอ่าไม่ดิชิมชิมมาพี่เด้อเปียชิมมาพี่ย้อนเปียเสียไม่ชิเด้อไม่ชิแกจุกๆชิโอบาเสร็จลงซะให้ก้าวจ๋ามะเลยမျက်လက်ပြပြီးလင်ညာစားတဲ့အလုပ်နဲ့ဆိုင်ဟိုဒီလုပ်ရဘယ်လိုလုပ်မလဲလို့အငိမ့်တစ်ခုခုမှာမအေးချစ်ကအငိမ့်မင်းကြီးလုပ်ကျုပ်ကလူရှင်တော်လုပ်ဘယ်နဲ့ကျုပ်ဒီဥွှေငါရှိပါတယ်ဗျ तू ကအငိမ့်ထောင်ထားတယ်သိရလားအာဖြစ်ပါမလားကိုရွှေရုပ်ရဲ့ဩလမ်းလေကောင်မတော်မျက်လက်ပြရသေးတာပဲဗျာကဲရော့ရော့ဒီမှာဟမ်ဒီနေစမအောင်အဲ့ဒါတွေကဘာတွေတုံးတော့လူရှင်လက်လက်ကိုဘဝပြောင်းတဲ့မျက်လက်လေဩကျွန်တော်စုထားတဲ့ငွေနဲ့ဝယ်ထားတာဗျခေါ်တာကဓမင်းခေါ်တာကအင်းကြီးอ๋ออะดาก็โบลีขอดาก็อกขันบ้างพี่ทีลูกตรอชุบเตะลูกเว้ยตั้วซันตั้วซันโอ๊ดแกย่อเปลี่ยนเสียฉิบัวก็หนีไปแม้มละเลยบัวเปียงตั้วดาโกจี้ยินไกคลิดิละขอกดีบ่าละขอกดีบ่าโกสเปชี่ชี้บ่ากูชวยโยเออกูเล่จักลุตินเสร็จก้าเปียมาก็บดุเด้อดุเหมียอ๋อ20ยาสุเยตะมี้หลูกะเล่ฉิเสียซื่อเด้อกะเล่มาบ้อกูชวยยูเยฉิเสียซื่อเด้อปิ๋วตะบ้ากูอืมมิตรปูท้าหนิเด้อกูกาลาซาดิด้วยโหบี้ยัวซาจ่อสิ่งมิไข่เน่ด้วยเผ่บี้บะลุเมียติเล่ส่งไปเมซื่อราน้าสินจี้จอมมูล่ะกูสเปเชียลขะมยากูชวยยูชี้บ่าบ่าชี้บ่าปัญญาရှင်บ่ฮู้เด้ปัญญาตินเล่จม่าฉิเสียกูโอเคมิตรปูจ้าเด้อกูกาลาซาเมียด้วยအချင်းလေးနဲ့နှုတ်ခွန်းဆက်တာလိုက်ချင်တာကတော့ဒီလိုပါတယ်ရှင်ဘယ်လိုတုံးဗျာဘယ်လိုမြတ်လိုက်ဗျာချစ်စရာလေမင်းကလေးမင်းကလေးလေအဲ့လေထက်ကောင်းမလားကျမSa, si la bu, no sa ya no, ya.
ပါကိုစပါရေ။ဒီတာဗီဇာဆိုတာကျုပ်ကကျုပ်အမေဖိုက်ထဲမှာလည်းကတက်လာတာဗျာ။အမမမစိုးစမ်းပါဦးဗျာ။ဟောကျုပ်အမေကကျုပ်ကိုကိုုံရှိတော့လေ။ကျုပ်ကအဲ့ဒီတုန်းကကာလာနာရွယ်ပေါ်ဗျာ။ဟောဘယ်နဲ့မျက်စိလဲဟောလို့စမ်းမနေဗျာ။ကျွန်တော်နောက်နေတာပါဗျာ။ကျုပ်အမေဖိုက်ထဲမှာလေ။အဲဟုတ်ပြီဟုတ်ပြီ။ကျုပ်အဖေကကျုပ်အမေဖိုက်ကိုပုတ်ပုတ်ပြီးတော့ညာညာကျတော့တကားနဲ့ပုံပုံဆွေးချင်တာဗျာ။အမေဒါမေကိုချွေယူရေ။ဟာလေဗျာ။စီးကျက်ဝါကျက်ကဘိုက်တဲ့ကနေတိုင်းသားကြရတာဗျဘလို့လဲဘလို့လဲဒါပဲလို့ဗျစီးဝါမနိုင်ဘူးတင်ပါရဲ့ဗျတခါတလေနှီးနဲ့ဒုံးခါမကြိုက်ဘူးဗျဒါဗျဒါကတော့ချင်းရိုက်တာဖြစ်ပါလိမ့်မယ်ဗျဒီမဲ့ကျုံမှာဗျကျုံပြည့်အမေဆိုသားမအောင်ရွာမှာလူလုပ်ဗျဆိုလို့ရှိရင်လေအေးရွှေရိုးဘတ်တော့မှလက်မလို့ဖြစ်ရလားအောင်မယ်ခမ ्या ကိုတီးဖို့ဆိုဖို့ကဖို့ငားရတာလားအုံဒီချစ်ဖို့အုံဒီချစ်ဖို့တော်သားမရွှေရိုးရမင်းအကြောင်းငါမသိဘူးရမှန်နေလားမင်းကရွှေရိုးဆိုတဲ့တိုင်မင်းသမီးကိုအမြင်လဲပိုးနေတာငါသိပါတယ်ကွာတငငချင်းဟာဟောဒါကတော့ပိုးရမှာပေါ့ကွာမင်းသမီးနဲ့လူရှင်တော်ဆိုတာအောင်ပကူလာဆွေသားတော်ရင်ပိုးပန်းနေတယ်သိရလားဟေးဒီမရွှေရိုးပါလေမင်းသမီးနဲ့လူရှင်တော်ဟာဘယ်တော့မှညာရုံထုံးတာမရှိဘူးကွာမင်းမှတ်တာအမမမေဟုတ်တယ်မင်းသမီးနဲ့လူရှင်တော်ညာတဲ့တာရကကိုငါပြောရင်မင်းလက်ခံဟေးလက်တွေပြတ်နေငါလက်ခံမယ်ကွာအဲငါပြောမယ်အမေอูชิบัวบาอูชิบัวหาลูชวนอบอกว่าดอสิงตงก็บาดอสิงตงอามินทมีบอกว่าตรุเนี่ยวก็บาดอตรุอ่าตรุเนี่ยวเล่นไม่อย่าญาดาบอเอ๊ะเลดาก็กว่าเตียมาเดี่ยวท้ามาดอท้ามาดองาไก่ดาဖြင့်ปูเงยโยอ่ะบาดูปูเงยโยลูชวนอบอกว่ามังกวยสิงก็บามังกวยสิงก็มินทมีบอเอ๊ะตรุเนี่ยวก็บาดอตรุเนี่ยวเล่นดาเล่นไม่อย่าญาดาบอกว่าไก่ดาဖြင့်ชวยโยก็บาชวยโยก็ตะโคตะโคเจ้ามาชวยโยอะเลมีอาจารย์เมียเราไม่ပြောซ้ํามานะกว่างาสิ่งน่ะล้นๆมาบาพี่รู้สิ่งน่ะมีตะหนุยลงปวยชอกกันไอ้ห่างาตะญากูตะลงยี้ไล่โหทมิงเตเตถั่วตัวเมียหรออะเลนอกตะญาเมตะลงยี้ไล่ไอ้นี่ตะวิสาเบ้เลยอ่ะเปียเออถูกป่ะเออตะคู่โดชี้เลยเปียอืมเมอัญญ์ก้องปิ้วโหลเลยไอ้นี่แลเปลี่ยนพี่แล้วยกขาแลหนีแลหนียอเออๆเมรุเนี่ยญาจักเออดีโดมาเปลี่ยนเสียล้านเสียไม่ชี้โหลไอ้นี่เลยป้องญาว่ะยาๆยาๆๆชิดเสียเย็นยิดตาเนี่ยธรรมมะล่ะပြောซ้ํามาสิเจ้ามาก็ပြောซ้ํามาลูกธรรมมะล่ะครับเนี่ยแหละไม่ตันลูกเปลี่ยนปุ๊บอ่ะเลยใช่ป่ะครับแม่นแหละไม่ตันลูกเปลี่ยนปุ๊บยาได้ไอ้หนองရှင်เมียชื่อยินปะซิลูกตนาเสียน้องหิวกูมีเงินติดเอ็ดน้องกูชื่ออเมยูเยอะเงินก็ก็เลยตลอดเกินน้องแน่ๆแล้วชิซำมาโอ้ชิไหนมาแน่ๆแล้วใจซำมาใจมาวุโลหมองชวยอยู่เนชิเสียไม่ต้องเปียผิดเลยตบอดูสิไม่ตีตันตบอดูนะตีตันเนี่ยก็จนโหละคุตีตีมาดีกว่าเนาะแม่โกโกโกไม่ทิ้งแซ่ซันแล้วရှင်อัญญ์เนี่ยมาเว้ยชิไหนเนี่ยကျွန်တော်တို့မင်းသမီး20ရာစုချစ်စရာအတွက်ရုပ်ရှင်မင်းသားလင်းဦးကစုတော်ငွေ300ချီးမြှင့်ပါတယ်ခင်ဗျာ။ဟင်ရုပ်ရှင်မင်းသားလင်းဦး။အိုး तू ငါ့ကိုစုချီးမြှင့်နေတဲ့။ဟုတ်ငါအခုဆိုရင်အောင်မြင်နေတဲ့အငိတ်မင်းသမီးဖြစ်နေပြီပဲ။ဟိုရုပ်ရှင်မင်းသားကိုလင်းဦးကမြားငါကိုမျက်စိကြာပြီးတော့လေရုပ်ရှင်မင်းသမီးတင်ရင်ဘလောက်ကောင်းမလဲလို့ဟိုဟိုဟိုငါဘာရီတွင်းနေပါလေရှစ်စရာကောင်းလိမ့်မယ်ရှင်အကိုရော့အမနွားနုနဲ့ကြည့်ဦးဖြော်ထားတောက်လိုက်အောင်နော်သိပြီပြန်မနေလားဟောရပါတယ်အကိုရေအေးချစ်တော့လေတိတ်ကိုပြောနေတာပဲသိလားဟိုအကိုရောဟောဒါတော့ကိုဝါသနာပါတဲ့လူကိုအောင်မြင်လို့ခွင့်ရတာပျော်စရာကြီးဗောချစ်ချစ်မဟုတ်လားကိုရှင်ဦးအေးချစ်ကျေးဇူးတင်ရမှာပါကိုရေဘာဖြစ်လို့လဲနှမဆိုရင်လေအေးချစ်ဘွားကလမ်းမော်ကဟိုဘဝမပီတဲ့မျက်လှည့်ဆရာလို့တော်စမ်းပါခေခေဒီမှာနှုတ်တွေအေးကုန်ပဲတောက်လိုက်အောင်နော်ဟုတ်ရှင်ဟုတ်ကဲ့ကိုဖေးဖေးရမ်းသားမှာဗျာဖေးဖေးရမ်းသားမှာကိုရွှေရွှေအော်ဦးစမေရှင်
啊来来别好的嘛别有些名那个领悟啊妈一起来对行路没事行路的别哦呀吧的别呀吧的叫吧叫吧好的这次呢那个你给他带吧哦姐姐是好的好的嘛哎对诶有些名那个领悟都我拉对了都我们的那也能动来的问他来的不如你们那么顶多啊好真的领悟吧呀啊没吃着呀也能变呀我离他论拉没吃他了哦 OK 啊咕噜别的安利我叫对真的有些人没变呀的不要怕啊别的家那个土跑比也送你拉对呀好吧 okay, ，OK， 一起问他话来先。我公寓楼里没收嘛，我一起把电话给他们听好。OK， 陆续呢，过去有呢，没去西雅图耶，啊，不有管理队个，对，别人办的呀。OK， 啊，但呢，我过去有呢，哦，没去西雅呢。哦，这么过来，我这么过问问话先。OK， 怎么样 ？OK。过去有哟，马吉斯亚古啊，叫那昆当吉那个。OK。马吉斯亚古，叫那有心搞的搞了，也记不下这边，喏。是。这马古，既然嘛，有心收的蓬边，问天拉妹拉边，人他妈没吉斯亚。好啦喽，吃下油吧，吃下卤呀，啊，给的米变的米皮呀嘛，变的呀来当你的路来吃呀喽。姐姐，是，您得叫你来。叫他包过耶，有些面呐，过来有那个叫伊呢，对，比如有些爷爷的可以呀，你那么没干过嘞。不管了，你不管。一起进来，哎，刘章么表弟啦。哦。有些面那么留下来嘞，后面欧马贝的，过来我表弟啦，哎呦，表到那是哪里？后路皮马包喏，喏喽。没理喏，哎，那么的把的亚麻面对喽嘞。哥，我们到了耶。问到哪路？问到哪嘞？姐姐，问到哪嘞？哎，大妹妹，都干那个博物馆的编码嘞，说的点嘛哈？哦，过来，爷们记得博物馆里头偏嘛跑路，我有线索了个，到那等那起笔，哦，爷你也没漏，好不啦？这边漏好好叫俺没漏，好不啦？阿哥耶？嗯，好吧嘞。哎，大妹妹，哥哥用起阿哥路，俺嘞博物馆里头偏不么搞起姐嘞？该话过耶，阿身边的路跑，好不啦？哎，姐哥。阿龙大面嘛婆路，阿哥比嘛比咩一七八路。哎，你都会七八字，都输得嘛来七七耶。南亚嘛嘞，我耶，胡亚嘛嘞。真没耶！今天妈咪又在路，见那一个邻居个伢子，没那么呢，心里呢，没多么呢，那边你问耶，那偏妈呢问你耶，只有你到我嘴嘛说路。你弄里面吃水皮的，天也没变了，把我家妈妈喂喂，吃吃，那我都过完我手边，没事别个了，把它包完了，俺爷那个吃队伍都打进来的包了，俺妈妈，都有些老家也三桌不离了。哦，也莫来打气。都那个边南建筑系那家的，爸爸都说了，都地走嘛。俺爸都也是嘛，好保护的。白了白皮皮，你那嘛俺努力你都弄皮肤。俺爷那个气度，面上破烂皮肤弄的比天的。后俺个路线咯，都个你没那么，老少爷都个南安桥有些没那么皮多嘛。如果我以后老奶奶阿爷奶嘛，阿婆我年纪大了，平时比我小一点啊，我
မင်းလည်းမသိနိုင်ပါလားချစ်ရဲ့မသိနိုင်ပါလားဒီညာနည်းနည်းမိုးချုံမယ်နော်ကိုဟိုကိုလင်းကလေအခုရိုက်မဲ့ကားအတွက်အမူအရာတင်ပေးမလို့တဲ့အဲ့ဒါဟိုသွားမယ်နော်ကိုပထမဆိုင်စားနေလေအမအေးချစ်ကိုကျွန်တော်ခေါ်သွားမယ်ကိုရှင်ဟုတ်ကဲ့နော်အော်ပထမဆုံးဇာကားဆိုတော့ကျွန်တော်မင်းသမီးကအသိကြိုးစားရမှာဗျာအစွမ်းကုန်သင်ပေးရမှာပေါ့လေကဲသွားစမအေးချစ်နော်ဟုတ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အော်ချစ်ချစ်ရှင်ဒီနေ့ဖျားဝဲအတွက်ကန်ထိုက်တယ်နဲ့ဇာကားပြောကိုချိန်ထားတယ်လေအော်ဟိုအခုနဲ့ဦးလေးစပယ်ရှယ်တို့ပဲကြည့်ပြောလိုက်ပါကွာအေးချစ်ဒီနေ့အင်ဒိုရှိတယ်ကိုဦးကလေရုပ်ရှင်ရိုင်းရဲ့တိတ်ပြီးစစ်ဆက်တာနောက်ကျလို့မဖြစ်ဘူးသိလားဟောမဟုတ်သေးဘူးလေတို့ပွဲခွင်ကငါးကြီးတောင်ဆိုတော့ဟုတ်တယ်ဒီမရဲ့ကန္တရတီကလည်းငါဒူမကိုပဲအားထားကြတယ်ဟာဒုက္ခပါပဲဒီပွဲကိစ္စတွေကလည်းရှုပ်ကိုရှုပ်တယ်တစ်ခါတည်းမှာပဲဟောဟောကိုဦးကားတော်လာခေါ်နေပြီဟိုလာပြီခေါ်ဦးရေလာပြီนึกตอนตั้มเนาะกูเดี๋ยวกูช่วยอยู่นี่ก้าวแน่เนาะอะฉิกูจะขอตั้มเนาะลาฉิโหก้าฉิอ่ะเดโอ้ก้าฉิล่ะเปรูหาดิเล่ช่วยอยู่ล่ะเตี่ยวก็เลยกูๆเด้เตี่ยวก็เลยอะฉิเด้บารีเลยห่าเบติมล่ะเปียအချစ်ကတိတ်တော်တာပြောကွာအကယ်ဒမီချိန်နေပြီမမရဲ့တိလားဒီလောက်လည်းမမြောက်ပါနဲ့ရှင်ဟိုတကယ်ပါဒမီရှင်ပဲဗျာဟုတ်ကူချီးကျူးစရာပါလေပြည်တော်ပလင်းနေတော့အားရစရာမရှိစရာဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်အဲ့ဒီချစ်စရာဆိုတဲ့နာမည်ကြီးကအငိမ့်စော်ဇတ်စော်နံလုံးပါလေဗျာကြည့်ပြလဲစမ်းပါဦးကွာအောင်မြင်မဲ့ရုပ်ရှင်နေသမီးဆိုတော့ချစ်ကလေးအားလို့ပြောင်းလိုက်ရင်မကောင်းတာချစ်ကလေးအားကောင်းမှာပေါ့ဟိုကောင်းပါရဲ့ဥွေဦးရဲ့ဟိုကိုဦးနဲ့ပါအတိုင်ပင်ပြီးလုပ်ကြပါဟိုကိုဦးပြီးမှပြီးမဲ့မင်းသမီးပါရှင်ကဲအခုလို့လိုက်ဖို့တာကျေးဇူးတင်ပါတယ်ရှင်အားလုံးပဲနော်အားလုံးပဲโอเคตามแม่ชิโอเคเกลมียะเย็นเนาะซาเนาะโอ้ไถ่ไถ่ซานาโดบาเมเด้ชิลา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 โอ้อ๋ออะกูไม่ไอ้เตเว้กูโอ้ฉิกกูอ๋อโอ้เอ๊ะฉิกกูส่งนี่ล่ะล่ะเองပါလားလို့သူ့မျက်လုံးကြီးကလည်းကြောက်เสียရည်ဘာဖြစ်နေတာလဲယင်အခုဘာဖြစ်နေတာလဲလို့ဒီမှာဒီမှာရှင်းရှင်းရှင်းမင်းကဘယ်လိုဆုံးဖြတ်ရမလဲဆိုတော့မင်းကပဲအဖြေပေးရလိမ့်မယ်ထင်တယ်ရှင်းဟိုအေးငါကမျက်မျက်နုံနုံပေးထားတဲ့နာမည်ချစ်စရာဆိုရဲအပြစ်ကင်းတဲ့နာမည်ပြည်သူပြည်သက်ကထိုက်ထိုက်တန်တန်ပေးထားတဲ့နာမည်ဟမ်အဲ့ဒီအဖိုးတန်နာမည်တစ်လုံးကိုနေခြင်းညာခြင်းချစ်ကလေးဖြစ်အောင်ဖြစ်စည်းပြကြမယ်ပွဲကိုတော့ကျုပ်ကန့်ခွက်ရတယ်အော်အော်အော်ငါပြောစမ်းမအောင်ပြောစမ်းမအောင်အေးပြောရမယ်ဖြာခင်းကြည့်တဲ့ပိသက်ဟာလည်းပိသက်ပဲခုံနဲ့ကြည့်တဲ့ပိသက်ကလည်းပိသက်ပဲချစ်ချစ်အမှုပညာဆိုတာပိတ်ကားဘောကအယုတ်ဇက်စင်ဘောကလူရဲလို့မခွဲခြားအသိအိုးနှုတ်နေစမ်းမအောင်သတင်းစာထဲမှာထည့်ပြီးတော့ဘသူကခွဲခြားပြလို့လဲရှင်ဟမ်ကျုပ်ကမရည်နဲ့မှမရည်နဲ့လမ်းဘောကနေစင်ဘောရောက်ခဲ့တဲ့အထိချစ်စရာဆိုတဲ့နာမည်တစ်လုံးကိုအရယူပေးခဲ့တဲ့ဘဝသူအဖော်ဟာကျုပ်ဆိုတာမင်းအသိဆုံးပဲဟုတ်တယ်မလားခုတော့ဟုတ်တာပေါ့ရုပ်ရှင်မင်းသမီးဖြစ်ပိတ်ကားဘော်တောင်မရောက်သေးဘူးကိုဦးတို့အချစ်တို့ဖြစ်နေကြပြီဟိုးဂျေဇူးဆက်ဖို့ကြေးတောင်းနေကြပြီစီရန်တက်နေကြဟမ်ဒီမှာဒီညစီရန်ဘလောက်ပြေးခဲ့ပြောစမ်းစကားပြောတာနည်းနည်းရိုင်းနေထင်းနေနော်အဲ့ဒါအာနာလို့ရှော့ပြောနေတယ်မှတ်အေးတို့သဘင်လောကကိုခြေခံပြီးပိတ်ကားပေါ်ရောက်အောင်သာတက်ပါမမပိတ်ကားပေါ်မရောက်ခင်ကိုလင်းဦးရဲ့ကိုရိုလာကားပေါ်မာတင်ဘောဇာမသိမ့်စမ်းဟိုတောင်းရှင်ရှင်ပိတ်မရိုင်းလုံးနေပြီနော်အေးလေအမှုပညာပွဲစားအမှုပညာကြားသူအမှုပညာဇတ်တူသားစားတဲ့အမှုပညာသားစားဘုရင်တွေခြေရှုပ်နေတဲ့အမှုပညာလောကခမည်းဘုရားဟာ
ရွှေမြရန်ချဲရင်လည်းခဏလေးပြည့်ရကျင့်ဘူးလားအေးဘဝကိုမေ့ပြီးဘဝတို့ကျေးဇူးရှင်တွေကိုကျေးဇူးကမ်းမြင်နေမင်းဒီနေ့ရန်မော်ပြန်ရောက်တော့မှခြေတလုံးလည်းမဖက်နဲ့နားလေမေမျက်လက်ဆရာမကြီးဗားတယ်ရောပြန်ဆရာချစ်ဟာပြည့်လေဟုတ်ပါဗျာဟုတ်ပါအခုမှသိလိုက်သွားတယ်မျက်လက်ဆရာမကြီးနဲ့ရက်လက်ဆရာကြီးတွေနဲ့ပွဲကြီးပွဲကောင်တွေ့ကြပြီပေါ့လေရှင်ဘာလို့ဆိုလို့ရလဲပြောစမ်းပါဦးဘာလို့ဆိုလို့ရလဲဩမသိသေးဘူးလားဒီမဲ့ရုပ်ရှင်မင်းသမီးကြီးတော်ချစ်ကလေးဆက်ပြာကောင်းလို့ခေါင်းပေါင်းဖြူခဲ့တာကိုခင်ဗျားမေ့ပြီမလားဟင်ဩဒါတော့ပြောလေပြောစမ်းပါဦးဟိုပြောစမ်းပါဗျာဒီမဲ့လူရှင်တော်လုတ်ပြီးပွဲထုတ်ခဲ့တဲ့ကျုပ်နဲ့ခင်ဗျားဒီကနေ့အဖြေတစ်ခုတော့ပြက်ပြက်သားသားထုတ်ကြတယ်အော်ရပါတယ်ကိုရွှေရွှေရဲ့ရပါတယ်ဒီနေ့အနုပညာလောကမှာရှင့်လိုအနုပညာရှင်စစ်စစ်ကြည့်လို့နေပြီးရိုးရိုးကြီးလုပ်နေလို့မရဘူးရှင်သိရဟုတ်တယ်ဟာအနုပညာရှင်ရင်သွေးခွဲစားရရင်သွားဖြဲမစားရတော့ဓာဆွဲမနာလိုတော့ဂုံးတိုက်မတုနိုင်တော့စုံးတိုက်အမျက်ထုတ်လို့ရမယ်သူကိုခွေးပြစ်စေခင်ရကျွေးပြီးလက်ပေးသိမ့်သွင်းတဲ့ရှင်ရှင်ပါစားပါလားတော်ဦးမတော်ဦးဘာလဲမင်းကိုဦးကိုထိလို့နားလားဟုတ်လားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကဲရှင်နဲ့ကျမနဲ့ဒီနေ့ကစားပြီးလမ်းခွဲတယ်ရှင်လမ်းခွဲတယ်ရှင်နဲ့ကျမနဲ့ဘာမှမဆိုင်ဘူးခေါင်းလုံးကလည်းမဆိုင်ဘူးအခုလည်းမဆိုင်ဘူးဒါပဲဒါပဲအေးအခုတော့ကိုဦးပြီးမှပြီးမဲ့ရွှေမင်းသမီးကြီးဖြစ်ဖြစ်နေပြီလားအော်မင်းငါ့ကိုရိုက်တယ်ဟုတ်လားရိုက်တယ်ရိုက်တယ်ရပါတယ်ကွာရပါတယ်ဝန်တာပါတယ်ချစ်ချစ်တသက်လုံးရိုးရိုးသားသားပြူးစုစောင့်ရှောက်လာခဲ့တဲ့ရွှေရိုးလူအငိမ့်စင်ပေါ်ကလူပြက်ကိုမင်းကျေးဇူးတုံ့ပြန်လိုက်တဲ့ဆုလတ်ဟုတ်လားအေးအကယ်ဒမီမင်းသမီးကြီးဖြစ်ရွှေစင်ရုပ်စုရတဲ့အခါကျရင်ကြံတဲ့ဟောဒီပါတစ်ဖက်ကိုပါလိုက်ရိုက်ပြီးเยซูဆက်လက်ပါအောင်ကွာเยซูဆက်လက်ပါအောင်ကဲငါနှုတ်ဆက်ခဲ့မယ်မပြောတော့ဘူးရေလို့ယင်ထဲမှာတိမ့်ထားတဲ့စကားတစ်ခုကိုတော့တန်ဖိုးကြီးကြီးထားပြီးမင်းကိုငါပြောခဲ့ပါရစေချစ်ချစ်အဲ့ဒါကမင်းကိုငါတကယ်ချစ်ခဲ့ညှက်နှိုးခဲ့တယ်ချစ်ချစ်ရှင်เมนูหากอเป็ดเป็ดเนี่ยกวางาโรหีบาลูอ่ะมันต้องไม่ติดหรอกกว่าเอ้ยบ่เผียชื่อตะเหมี่ยวชื่อมากายามเป้วยดีก็เลยเม้นดีในไอ้ใต้ตึกอี้จี้เนี่ยเป้วยดีจี้เว้ยกว่าอืมอโซจงอ่ะตุกโกไจ้ลงห้าถ่าได้เป้วยดีสุดแล้วเมนตะมีชิดเสียมาปาบุสุอย่างเป้วยงาเนี่ยดูเนี่ยสกาเหมียนเมเอ้าดูบาลูจําไม่ได้หมอชื่ออู้ดีเมอุสเปชบาลูกว่าบามาก้องไก่คันมีซ้ํามาเนี่ยเผียสู้ซ้ํามาอูเมนตะมีวายินเนี่ยก็ตะเล่ยอกนะชาอืมไจ้ซีไปพี่รอကြည့်ောက်ခေါ်ဗျာဟာဒီလိုဆိုမဆိုးဘူးဟာဒီမဲ့ပွဲခွင်လှဖို့ကြုတ်တောင်းထားကောင်းတယ်ဗျာဟုတ်မှရပါတယ်ဗျာရပါတယ်ကြုတ်စူးစားပါချစ်စရာမပါပေမဲ့ရွှေရိုးနဲ့ပဲပွဲလှစီရန်ပေါ့ဗျာဓမ္မအနုပညာသမားတတ်ပြီးပြောင်မြောက်တာပေါ့ကွာမောင်ရှင်ကဒီလိုကြောင့်ကြုတ်ဇက်တော့ခေါင်းခွဲမခံနိုင်ဘူးကောင်းတယ်ကောင်းတယ်ကဲတမ်းမြင့်ပရိသာကဘွယ်လို့နာမည်ပြောင်းဗျာဟာတဲ့မင်္ဂလာရှိတဲ့နာမည်ကွာကောင်းတယ်ပြောင်းမယ်ကြုတ်အစွန်းကုန်စူးစားမယ်ဟုတ်လားအေးအော်ချစ်စရာချစ်စရာนี่ฉิกเกลียဖြစ်ဖို့အတွက်ငါအသေးနှလုံးကိုစည်မယ်ငါအမှုပညာသမားတွေသမင်းအငတ်တော်မခံနိုင်ဘူးချစ်စရာရေကဲကတော့အဲ့ဒါပါပဲကလေးကဲကဲဟေးသွားကြသွားကြဒီလုံးတိုက်ဖို့သွားကြလေအမကောင်းမတွေကောင်းမတွေဘာလို့ရှုံနေရတာလဲဟာမတွေတော့ဟာမတွေတော်တော်ကဲတော်တော်ကဲသွားကြသွားကြရေငါလည်းအပြစ်အိုဘရာကလည်းအပြစ်ပေါ်ပြပြတော့မလုပ်ကြနဲ့သွားကြမရှိကြီးရဲ့ကောက်ွက်ကိုသွားမှတ်ကြရအောင်အေးမဖြစ်ဖြစ်ကြီးရလေ
ဘာဖေးကြီးလဲဘာဖေးကြီးလဲအဖေးကြီးအဖေးကြီးနဲ့ငါ့ကိုမခေါ်နဲ့ငါ့ကိုငါသိပ်ပြီးတော့စိတ်ချတာမဟုတ်ဘူးဟာကဲမောင်ရှူရွေးဟာဟုတ်ပွဲတွေတော့အရေးပေါ်ကရလိမ့်မကွာငါတော့မြုံနေလားငါတော့မင်းတောင်းမတိုင်မိမဲနဲ့လက်ခံလိုက်တယ်ကွာဟိုနေစမ်းပါဘယ်ဦးဘယ်ကလဲဘယ်မှာကားမှာလဲတေကားရမှာကတော့ဝဲကြီးပွဲကောင်ဆိုပါတော့ကွာဟိုမေကလာရုပ်ရှင်ကုမ္ပဏီပိုင်ရှင်ရဲ့ဂုံပြူအဲခံပွဲတယ်ကွာမကြားဘူးရလားဟမ်သိပါဘူးဗျာဒီရုပ်ရှင်တော့ကအเจ้าကြီးဘာတွေအိုးအဲ့ကဲကဲနေတာတော့ဘယ်ဘယ်နေတယ်တဲ့တပက်ခါကွာတပက်ခါဟမ်မင်းလည်းငါအားနာပါလေကွာအသက်ကလေးကတော်တော်လေးရလာတော့ဘယ်မှရှာမှာပဲကွာနည်းနည်းတော့ခိုးကားမို့ကွာအမောခဏရုံဆူပြီးတော့အရင်လည်းပြိပြီးတော့ဖီးတော့မနေနဲ့ဦးဟာဟောပြေပါရာကျုပ်ကိုကျုပ်တိပါလေးစားတဲ့ရုပ်ရှင်အမှုပညာတွေများခင်ဗျာကျွန်တော်တို့ရဲ့ဒီညဧကံဘွဲမှာအထူးဖြော်ပေးအသုံးတော်ခန်းနေတဲ့လူရွှင်တော်မင်းသားဆွေစုံရဟာတပညာရှင်ကြီးဥွှေရိုးကိုအထူးနှိမ့်ချတဲ့အတွက်ကျွန်တော်တို့မေကလာရုပ်ရှင်ကုမ္ပဏီပိုင်ရှင်ရုပ်ရှင်မင်းသားဦးလင်းဦးနဲ့ဇနီးရုပ်ရှင်မင်းသမီးအကယ်ဒမီချစ်ကလျာတို့ကစုတော်ငွေ7000ချီးမြှင့်ပါတယ်ခင်ဗျာဦးလင်းဦးနဲ့အကယ်ဒမီရုပ်ရှင်မင်းသမီးချစ်ကလျာချစ်ကလျာဆိုတာဟမ်ငါလက်ခံတဲ့ပွဲကဒီနုဒာငါ့ကိုချစ်ကလျာချစ်ကလျာမင်းငါကိုခေါ်ပြီးနှိမ်နာပေါ့လေဟမ်ဟာဗတ်ပညာရှင်ဥရွေရိုတချင်းတစ်ပုဒ်လောက်ဆိုပြပါလို့ကျွန်တော်များရဲ့ကုမ္ပဏီပန်းရှင်တထေးဇနီးမောင်နှံကမေတ္တာရက်ခံပါれခမ ्या ဒီမြေဦးလေးဘာလို့မမောက်ရှိရဲ့ကျုပ်ကတက်တက်အချက်ခွနေကြတာမပြောလို့ရဟိုးစရာပေါ့ကွာဒီပေါ်လက်ခံကဦးလေးလူတို့ကမကြည့်ဘူးလားဗျဟမ်မကြည့်ဘူးလားဒီကွာငါတို့ရာမင်းပြောမယ်ဆိုလဲပြောစရာတော့ဖြစ်နေပြီပေါ့ကဲပါကွာပရိသတ်ကလည်းပွဲတောင်းနေပြီထွက်လိုက်ပါဦးငါတို့ရာထွက်လိုက်ပါဦးတို့တပင်းလေအမှုပညာရှင်တွေရဲ့အမှုမာနကိုပြလိုက်စမ်းပါငါတို့ရာတတ်တည်ရှိရှိနဲ့ပြလိုက်စမ်းပါရပါရရရပါလေထွက်ပါမယ်ဒီမောင်ကြီးဟိုတော်တော်ကပရင်းလက်ကြံလေးမော်လိုက်ဦးဟာသိမ့်များနေဦးမယ်ငါတို့တော်တော်ကြာမင်းများနေတော့ရုပ်ပြည့်စင်းပြဖြစ်နေမယ်ကွာငါတို့ကဟုတ်ဟုတ်ရပါတယ်ဗျာရပါတယ်နည်းနည်းလေးပါကျုပ်ရင်ထဲမှာကဒီရပူလေဘူးရှိနေပြီသားပါဗျာဒီဘူးတော့ကလကားပါကြော်လာကြတဲ့ကိုကြီးတမားခင်ဗျာလူရှင်တော်တယောက်ကအဲရှိရလေကောင်းအဲရှိရကောင်းတာလေးကိုဖန်တီးတင်ပြပြီးပြန်တော့ငူစရာလွန်းနေညီကုန်းချုပ်ရမယ်ဘောအမျိုးပါအသက်ကထောက်လာလို့ကျေစုရခမမယွင်းရင်ရှိရင်ခွင့်တော့ကြပါတောင်းပါပါလေအများတကပြုံးရစီတို့လူနှလုံးလာတဲ့တကယ်နည်းပညာရောင်တောင်တောင်းသဝေမထိုးဟာအာမောင်ရွှေရုပ်တဲ့ကျွန်တော်ရဲ့အမိပါဘူးလူဝီလီတာလီတွေရဲ့ဆာမဲ့ပြောအရွယ်ညူအဖို့ဖွားမကြံပါဆင်းရဲချမ်းသာရင်မကွဲရောင်းမှာဝမ်းလေဝမ်းဝန်တာသူညီပြုံညူအလုံးပျော်ရွှင်နေတာပကတနာကုန်မောက်ဆရာမရှိပါဘူးဟာတအစုံနောက်ခကလိပါအလုံးလူတိုင်းပြောအောင်လုပ်တဲ့ကျွန်တော်ပါမြရကဤပြုံညာစီအပျော်တွေပြီးတယ်
Ku sedana. Pidi ya. Bawa day. Abiani. Yung lain aku. Kia zida. Bulu. Wili. Tali. Tuh sebini lepiu. Bulu. แม่เจ้าตัวเราอุตส่าห์ว่าชาวบ้านก็ล่ะแต่เกิดว่าว่าที่นี่แกมียุคเชื่อมเป็นมีพิลาเกียร์ละตุตุเจสุเรตุเจสุเรเจ้าโอ้โอ้ช่วยวิเอ ดูได้เดียวเอาดูตัวที่สวยงูเนี่ยวิงูเนี่ยวิดาดางาจอกงาจอกงาจอกตัวใดอีกเดี๋ยวไหนเนี่ยกูพี่อาศิดา จนอยู่เน่มาอะแต่ไม่สิราอะเมียอะอะไม่ติวาลูชวนอชิกันซูมองชวยอยู่เยอะแต่ลีตะมัวอยู่ท่าเดะลูอะคุอะเมียสิยิงจนอกูเปลี่ยนเลยเปเปกาจุยดิกาชะจาละเมียๆๆเมียๆอ๋อกาเมียๆๆมาซูนี่ ငါတူကြီးဟင်ဒီကောင်းကြီးရွှေရိုးလေရေဒီနေနေပါဘောလားငါတူရမင်းပါရမီကလည်းထူပါပဲကွာမင်းအနုပညာဒါနကိုဘူးလေဘူးလေမချီးချူပဲမနေနိုင်တော့ပါဘူးကွာမောင်ရွှေရိုးရွှေရိုးဒီဟာလေး ยีดีเนี่ยแหละเมนเอาซ้อมมาว่าซะติงกะอสิกูตองปะยิงตะอึดเปียลงลุบไปเกเดเมนเอาซ้อมเนี่ยแหละสักกะไม่อธิอาลุงกูเผออองยีออชวยออลุบไปเกเดอาตะอนุปัญญาရှင်เดียวปี้ตาบาบีเดกว่าปี้ตาบาบีเดกะละกะอเปียแมกะ เมจิกเลียเนี่ยไปยัดด้วยยีตาหน่วยเมงโกตบอจ้าพี่တော့โอ้บาเล็กกุตาหน่วยกูเมจ้าได้ยะล่ะกว่าเอ๊ะจ้าได้ยะล่ะดีกะละกะอะด้วยมาก้าวยาดุโลมะเหมียวลิเมเนี่ยบวชเปี่ยงตัวยาเนี่ยเมยะสาปนะกูกะละกะเปลี่ยนพี่တော့ ปวนปยาอุ้มมาล่ะกว่าผู้ช่วยโยอ่ะเอ๊ะไม่ได้กะတော့อีอย่ามอยาลูกบ่กว่าอำมัดปัญญาจี้เดแม้กระหม่ามาတော့โอ้กันกันแล้วไม่ก้าวพี่တော့บวชกูก็แล้วมะล่ะพี่อ่ะนี่งาดูเอ้พี่อ่ะนี่แม้หาตะเกลูชวนတော့อสิบากว่า บารมีทูละเดหาตปัญญาศีญีอสิบากว่าหลูดกาโกอเปียวฤอเปียงฤอยีฤตวายีตะยวยเกเดเม้งโกตุยะบวชดูยองยินฤนอกซ้องกုံปิวะเมกีตะกะเลหาตะยะตะมะเหมี่ยวเดกีตะตันสิเพ็ดเลลูดูมะยินนาละบะเยงาตุยีหมอกชวยโยยาเอ๊ะ
Java, you should know it, most you.